Hello တောင်ကြီးကနေပကံလာပြီး3ရက်လောက်ပကံမှာလေပတ်ပြီးဆိုတာတော့4ရက်မြောက်နေ့ပေါ့နော်4ရက်မြောက်နေ့ကျရင်ကျမတို့ညနေကျရင်ပြန်တော့မှမယ်အဲ့ဒါစားဆုံးလိုက်ကြည့်ပေးကြပါမနက်ကတော့ထားရပေါ့နော်ထားပြီးအနီးနားမှာ share ဆိုင်မှာပဲမနက်စားစားတယ်ထုံးစံတိုင်းထမင်းကြော်နဲ့ကြက်ဥကြော်ပဲပေါ့နော်အဲ့ပြီးတော့မင်းနဲ့တူကြီးရအောင်ကျမတို့တို့လေကြပါတယ်ရှင်7နာရီလောက်မှာကျမတို့အဲ့ကိုရောက်သွားရပေါ့နော်အဲ့ဒါပြီးတော့ကျမတို့၄တောက်ကန်သွားပါတယ်ရှင်ဘာတော့ကြည့်လဲဆို၄တောက်ကန်နဲ့အရေးပဲကျမတို့တရှိုးခဲ့တယ်ပေါ့နော်ဒါတော့ကျမသွားတဲ့ outfit ပါoutfit အမြဲလိုက်ရပါဘူးရှင်ကျမတို့ရောက်တော့လူများများအများကြီးတော့မရှိဘူးပေါ့နော်ဒါပေမဲ့တပုံလာရတဲ့သူတွေတော့ရှိပါတယ်ရှင်အဲ့ဒါပြီးတော့ကျမတို့နောက်တနေ့ပေးသွားကြမလဲတိုင်မင်းနေပေါ့နော်ပြန်ရမယ်ဆိုကျမတို့လက်ဆောင်ဝယ်ချင်တယ်အဲ့တော့ကျမတို့ Downset Store မှာလက်ဆောင်တော့ဝယ်မယ်ပေါ့နော်အများကြီးပဲထဲမှာအစောလင်းရှိပါတယ်ရှင်ကျမတို့ဝယ်တယ်ပေါ့နော်ဘိုင်ဝယ်ရမှန်းတော့မသိတော့အဲဇုံးမှန်တွေ့ရနဲ့ဗီဒီယိုရိုက်ထားလိုက်ပါတယ်ရှင်အမအများကြီးဝယ်ခဲ့ပါတယ်အဲ့ဒါပြီးတော့ကျမတို့နောက်ထပ်ဖျားသစုကိုဖူးဖို့အတွက်သွားတယ်လောကနန္ဒာနားမှာရှိတဲ့စာတင်တိုက်ကိုသွားပါမယ်အဲ့ဖျားနာမည်ကတော့မေ့သွားပြီပေါ့နော်ဒါတော့ကျမတငယ်ချင်းဖျားရှိခုနှစ်တာကိုဗီဒီယိုလေးရိုက်ထားတော့ပါရှင်ဒါတော့ဖျားထဲမှာပါရှင်အဲ့ဒါပြီးတော့ကျမတို့နောက်တနေ့အောင်ထပ်တော့မယ်ပေါ့နော်နောက်တနေ့ကတော့ဘယ်သွားမလဲတိုင်မင်နေတယ်ပြီးတော့ဘယ်သွားလဲဆိုတော့လောကနန္ဒာဖျားဖက်ကိုသွားပါမယ်ရှင်လောကနန္ဒာဖျားအောက်ခြေမှာရှိတဲ့တဲတောင်ပြင်တော့ကျမတို့ပေါ့နော်3ရက်စလုံးရောက်ပြီမယ်ဒီနေ့နောက်ဆုံးပြင်မယ်ရက်မှပဲလောကနန္ဒာဖျားပေါ့ရောက်ပါတော့တယ်ရှင်အဲ့နဲ့ဖျားပေါ်သွားတဲ့လမ်းမှာပဲအုံကစီတွေးတာနဲ့အုံကစီဝေဖာနဲ့ဝေစားခဲ့ပါတယ်ရှင်အရင်စားလို့ကောင်းပါတယ်ရှင်ကျမတို့နာမည်ပေးထားတာတော့အဲ့ဒါကိုအညာ sandwich လို့နာမည်ပေးထားပါတယ်ရှင်ကျမတို့ဝယ်စားတာကကြတော့တစ်ခုကို1000ပေးခဲ့ရပါတယ်ရှင်စားလို့ရန်ကောင်းပါတယ်ရှင်ကားလန်ကျွတ်လေးနဲ့ချူလေးပါရှင်ဒါတော့ကျမတို့ဖျားပေါ်ရောက်ပြီပေါ့နော်ကျမတို့ရောက်တော့အချိန်က7ကျော်တနားထိုးခါနီးလောက်မှာပါရှင်နေရာတော့တော်လေးပူပါတယ်ရှင်ဒါတော့ဖျားပေါ်နေမြင်ရတဲ့တဲတောင်ပြင်က view ပါဒါတော့မောင်းကြီးပါအကြီးကြီးပါပဲရှင်ကျမတစ်ခါမှလောက်ကြည့်ရမောင်းရင်ကျမမမြင်ဘူးပါအဲ့နဲ့ကျမထပ်ပုတ်လေးရိုက်ခဲ့ပါတယ်ရှင်အဲ့ဒါပြီးတော့ကျမတို့လောကနန္ဒာဖျားနာကငါးကန်သွားပါတယ်ရှင်ငါးတွေတကောင်မှအကြီးကြီးတွေပါရှင်ငါးအကြီးကြီးတွေမမြင်ဘူးလေကျမတို့တွေငါးယူကြည့်နေပါတယ်ရှင်ဒီချက်ချာစူးဆက်ကိုကြည့်နေတာပါဒါကတော့အဲ့ဒီအရှိဆက်သွားကြည့်ရပါတော့ဘာရှိလဲဆိုတော့အဲ့တပြင်းလုံးငါးတွေပါပဲရှင်နေ့လည်လည်းရောက်ပြီးကျမတို့အရင်ပင်နေကျမတို့ဘယ်သွားမလဲကျမတို့ထန်းသေးကိုသွားပါမယ်ရှင်ဒါတော့အထဲဆက်စဝင်ချင်းမြင်ရတဲ့ view လေးပါလူလည်းအများကြီးပါပဲရှင်နေ့လည်ဆိုတော့ပေါ့နော်လူများလည်းနားတဲ့ချိန်ဆိုတော့လူလည်းအများကြီးပါခိုင်မဲနေရတော့ကျမတို့စောင့်ရတယ်ပေါ့နော်ပြီးတော့ဒါတော့ဒီမှာရတဲ့မီနူးတွေပါအစုံလင်းမဲ့နော်တွက်တော်တွေရောရှေ့ကျမတခါမဆန်ဘူးဒါပေမဲ့စမ်းကြည့်မယ်ဆိုတော့သူကမရသေးဘူးဆိုတာနဲ့ကျမတို့မင်းစီဆန်နဲ့တက်သားကြော်ပဲမှာလိုက်ပါတယ်အဲ့ဒါပြီးတော့ကျမတို့ထန်းရည်နမြူတောက်ခဲ့ပါတယ်ရှင်ကျမတို့အချိုပဲမှာတော့ပေါ့နော်ကျမတို့နဲ့ကျမတို့တော့တိတ်မကြိုက်ဘူးတအားချိုတယ်ပေါ့နော်ကျမတို့တော့ကတော့အဲ့ဒါပြီးတော့ကျမတို့ပြန်တော့မယ်ပေါ့နော်ဒါတော့ကျမတို့10မိနစ်ရောက်ပြီးပစ္စည်းပါလေတိတ်မိပြီဆိုတော့ကျမဝေလာခဲ့တဲ့ဟာပါဒါတော့ကျမတို့ကားလာကြိုပြီးပေါ့နော်ကားကြီးကွင်းကိုပို့ပေးပါတော့မယ်ရှင်ဒါတော့ကျမတို့ကားကြီးကွင်းကိုရောက်ပြီးအဲ့ဒါပြီးတော့ကျမတို့လမ်းတစ်ဘောကိုရောက်ပြီးညစာစားရပေါ့နော်ညစာတော့လာခဲ့တဲ့အတိုင်းလက်ပံပြားကြော်ဆမ်းမှာပဲစားခဲ့ပါတယ်ညစာစားပြီးတော့ခီးဆက်တယ်ဒါတော့ကျမကားပေါ်မှာရိုက်ထားတဲ့ဗီဒီယိုလေးပါကျမတို့ရှမ်းပြည်ပေါ့နော်မနက်အစောကြီးပဲကျမတို့ဝင်နေပေါ့နော်ဒါမဲ gate တွေပါရင်းနဲ့ဆိုကျမတို့အမဲကျမတို့အတာ gate မှာကျမတို့ပိတ်မိနေတော့ကျမတို့မနက်မိုးလင်းခါနီးမှပဲတောင်ကြီးကိုရောက်ပါတယ်ရှင်ဒါတော့ခီးအဆုံးလေးပဲဖြစ်ပါတယ်ရှင်လိုက်ပါကြည့်ရှုပေးတဲ့အားလုံးကိုကျေးဇူးတင်ပါတယ်ရှင် bye bye see you in the next video